အမင်္ဂလာပါကျွန်တော်တော့တင်းတဲ့ရှင်အာဇာနေပါโอเคကျွန်တော်အနုပညာလဲကြောင်းစာရှောက်တဲ့အရွယ်ကျွန်တော်ထင်တယ်ကျွန်တော်ကျောင်းသားဘဝလောက်တရားပဲဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်ဘယ်အချိန်တည်းကကျွန်တော်တချင်းနားထောင်တာတချင်းဆိုတာဝါနာပါနေမှန်းမသိတာအဲကျွန်တော်လူမန်းတင်းတဲ့စာရွယ်မှာတော်တော်လေးတချင်းနေနားထောင်နေပြီဆိုတော့ကျွန်တော်ကျောင်းသားဘဝတော့ရှစ်တန်းကိုးတန်းလောက်ကလေးမှာစပြီးတော့ကျ
ိုးပေးတာလည်းကျွန်တော်အကြီးစားတစ်ပိုင်းဖြစ်လာပါတော့ဆိုကြမယ်ပြောကြမယ်ပဲဝင်ပြိုင်တယ်အဲအဲ့အနေပြီးပို့ပြီးတော့ကျွန်တော်ဟိုလူတွေပို့တည်လာတယ်လို့ပြောရအောင်ပြီးတော့ကျွန်တော် exit မှာကျွန်တော် feature ဝင်ဆိုရဲပြီးတော့ငါ့ကိုချစ်တဲ့သူတွေကတော့ကိုယ်ထွက်တယ်အဲအဲ့ဒီမှာတော့အခက်အခဲမျိုးစုံရှိတော့ဗောနော်ကျွန်တော်ငငယ်တော့ကလည်းဒီလိုပဲကျွန်တော်ကစူချင်တဲ့စူချင်လို့သူများနောက်လိုက်ရတာမျိုးဆိုတော့ဟိုကိုယ်အတွက်လည်းသူများရဲ့စိတ်ရှုပ်လည်းရှုပ်မှာပေါ့လေအဲအမျိုးလေးတွေရှိတယ်ပြီးတော့ကိုယ်ဘေးမဆိုတာမျိုးတွေလည်းကြုံရတယ်အဲပြီးတော့အဲ့လိုပဲတစားစားကိုယ်ပြီးတဲ့လူတွေတပြေးတည်လာတဲ့အခါကျတော့အာဒီကောင်လေးမစိုးကောင်းသားပဲပါကြဆိုခေါ်ဆိုတဲ့အခြေအနေမျိုးဖြစ်တတ်တယ်ဘဝဆိုတော့အမျိုးဆုံးပါပထမကကိုကဆိုချင်တာနောက်တော့အဲကိုကိုခေါ်ဆိုတာအဲနောက်အဲ့လိုမျိုးလေးတွေပေါ့အခက်ခဲလေးတွေနဲ့တော့ရင်ဆိုင်ရပါတယ်အဲနောက် professional ဖြစ်လာတဲ့အခါကျတော့အဲအခက်ခဲတွေကလည်းဒီလိုပဲပိုကြီးလာလို့ပြည်လည်မှုတွေကလည်းပိုပြီးတော့အဲကြီးလာတာမျိုးတွေကျွန်တော်ရင်ဆိုင်ကြုံတွေ့ရပါတယ်